တော်လေးကိုတော့တက်ပေတယ်နော်ဟိုပါချီပါကြတော့မဟုတ်ဗျဒီဖျားတွေကတအားကိုတန့်ပြီးတော့တအားကိုတန့်ပြန့်ရှေ့ပဲနော်ချက်ဒီကိုဖျားရှိတဲ့နေရာတော့ရောက်လာပြီဗျဒါပေမဲ့ထွက်ဖူးလို့မရဘူးဗျကဲကျွန်တော်ရဲ့မိတ်ဆွေတို့အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ရဲ့မိတ်ဆွေတွေကိုလမ်ပွန်ခိုင်မှာရှိတဲ့ထိုင်းကြိုက်တီယိုဖျားကိုခေါ်တော့ဖူးမှာဖြစ်ပါတယ်ကြိုက်တီယိုဖျားကထိုင်းနဲ့ဆိုရင် fly in ခွင်လို့ခေါ်ပါတယ်ဒီနေရာမှာဆိုရင်လည်းတို့ fly in ခွင်လို့ခေါ်တာပေါ့နော်တို့ခေါ်တဲ့ဒီ fly in ခွင်ဟာဆိုရင်ကြိုက်တီယိုနာမည်နဲ့ခေါ်ထားတာပေါ့နော်သူကလမ်ပွန်ခရိုင်ထဲမှာတည်ရှိပါတယ်လာတာတော့တော်တော်လေးကိုခက်တယ်ဗျဒီနေရာမှာအင်တာနက်လိုင်းမမိတဲ့ခါကျတော့လေကျွန်တော် GPS နဲ့လာတာကျွန်တော်ရွာပြတ်ထဲမှာခုံဝင်သွားတော့လေကျွန်တော်နည်းနည်းလေးလန့်သွားတယ်ဗျနောက်ဆုံးတော့လဲရှာတွေ့သွားတယ်ဗျနော်ကျွန်တော်တို့အခုတက်သွားရမှာကဆိုင်ကယ်နဲ့တဝက်မောင်းတက်သွားမယ်ပြီးရင်ကျွန်တော်လမ်းလျှောက်တက်သွားမှာပေါ့နော်ကျွန်တော်နဲ့ဒူလက်ချိကြပါလို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဒါကတော့ဖျားပေါ်မှာရောက်လာတဲ့အနေထားလေးပေါ့ဗျာနော်ဒီလိုမျိုးထိုင်ထားတဲ့နေရာရှိတယ်ဗျအိုးဟိုမတင်ထားဘူးဗျာနော်ဒါတော်ထဲမှာဗျတော်ထဲကဘုန်းကြီးเจ้าအဲ့လိုမျိုးအဲ့လိုတိတော့ကောင်းတယ်လားဟာတက်လာတဲ့လမ်းရှယ်ပဲနော်ဒါမှဗုဒ္ဓဘာသာပေါ့ဒါဒီဘုန်းကြီးတွေကဘုန်းကြီးเจ้าတွေပါတွေကိုကောင်းတဲ့ကောင်းအောင်လုပ်တာဗျအိုးဟိုဒီမှာထိုင်ထားတဲ့နေရာလုပ်ထားပေးတယ်နော်ဒီမှာတက်လာတဲ့လမ်းပေါ့ဗျာနော်တကယ်ရှယ်ပဲဒီโอเคတွေကဟိုးရှေ့ခက်ကโอเคတယ်ထင်တယ်နော်နေရတော့ပူတယ်ဗျမဆွေတို့ဘုရားပေါ်မှာတော့တော်တော်လေးတက်လာရပါတယ်ဗျအိုးငှက်တယ်လည်းများတာပဲဟာကဲတက်မယ်ဗျထိုင်ကြိုက်ထီကိုဘုရားတက်မယ်ဗျကဲတောင်းမယ်ဗျတက်မယ်ဒီဖျားတွေကနေပူတာကဟိုအဝင်ဝမှာပဲဗျာနော်ဒီအပေါ်မှာရောက်လာပြီဆိုရင်အေးနေရောပဲဗျာအမှန်တကယ်ဒီမြေတွေဟာဆိုရင်လေဒါကြောက်ခဲမြေတွေကြီးပဲဗျာကြောက်ခဲမြေပေမဲ့လည်းတစ်ပင်နဲ့အပြည့်ရှိဖုန်ကြီးကရှိလားမရှိလားမသိဘူးဗျာလူတွေလည်းတယောက်မှမတွေ့ရဘူးဗျာကိုကကျွန်တော်တယောက်တည်းပဲဖြစ်နေလားမသိတော့ပါဘူးဒီနေရာကရင်တော့ဖျားပြက်ရှိထားလားမသိပဲအပေါ်မှာရောက်လာပြီပဲမရှိတို့ကြီးကျွန်တော်တို့ပဲလမ်းတွားရမယ်ကဲကျွန်တော်ရဲ့မရှိတို့ကိုလိုက်ပြပေးမှဖြစ်ပါတယ်ကျွန်တော်ပထမဦးဆုံးပြပေးမယ်အရာကတော့မြတ်စွာဘုရားဖြစ်တယ်ဗျာနော်ဝိဒါမြတ်စွာဘုရားမဟုတ်တယ်လေဘာကြီးလဲဝိဒါဘာကြီးလဲမသိဘူးဗျာနော်ဟေးမြတ်စွာဘုရားမဟုတ်ဘူးဒါတော့ကျွန်တော်နားမလည်ဘူးဒါတော့ဟိုမှကြည့်တော့လိုက်ဝါအများကြီးတယ်နော်ပြပေးမယ်ဗျဟိုဒီပုံမှာရောက်လာတော့ဟောလီတားရတော့လေဟိုအေးချမ်းတယ်ဘုရားတရားရဲအောင်မှာဒါကတော့ဒုတိယနေရာမှာကျတော့ရှုဘကုတ်ဖြစ်ပါတယ်ဗျာနော်အဲ့လိုမျိုးလေးတွေရှိပါတယ်နော်ဒါကတော့တက်လာတဲ့လမ်းဖြစ်ပါတယ်ဒီဘက်မှာဆိုရင်ဟိန္ဒူဘုရားလည်းရှိတယ်နော်ဒီမှာဆိုရင်ထိုင်တော်မူမြတ်စွာဘုရားရုပ်ထုတော်ရှိပါတယ်နော်ဒီဘက်မှာတက်လာခဲ့ရင်ပါရှိမှလဲဗျာနော်အဲ့လိုမျိုးလေးတွေဟိုးအရင်တက်ပေတာပဲဟိုးရှယ်ပဲဟဲ့ဟောဒီမှာကပုံတူဘုရားခြေတော်ရာနော်ဒီမှာငွေတွေလာပြည့်ချတဲ့လူတွေရှိတယ်ဗျာနော်ဒါဘုရားရှိတော်ရာတွေပေါ့ဗျာနော်ပတ်လေးမှာဆိုရင်တော့ဒီမှာဆိုမြတ်စွာဘုရားတဆူရှိပါတယ်ဗျပြီးကျွန်တော်ဟိုဘက်တော့ပြပေးမယ်နော်နေရာလဲပူလီတိုက်ပြီးမဲ့ခြေတော့ကလည်းပူတယ်ဗျကြိုက်တီယူကဘယ်မှာရှိတယ်လဲဟာကြိုက်တီယူကမတွေ့ဘူးဒီမှာဗျဘုရားကဟိုမှာကြိုက်တီယူဘုရားကဟိုမှာရှိတာမတွေ့လားဟိုကလုံးဆွေးအိုတူတာပဲဟင်းနေနေတော့ဒါပေမဲ့ကြောက်ခဲနေနေလုံးလိုက်တော့တော်တော်တူရမယ်ဗျနော်ဟိုမှာတွေ့လားငကားဝိငကားရှယ်ကြီးပဲချက်ဒီကိုဖျားရှိတဲ့နေရာတော့ရောက်လာပြီဗျာဒါပေမဲ့ထွက်ဖူးလို့မရဘူးဗျာထိုင်ရှိကိုလို့မရဘူးဟိုတားပူတာပဲတကယ်လို့ကျွန်တော်ရမိတ်ဆွေတို့လာလေချင်းရင်လေဒီဖျားဟာဆိုရင်မနဲ့စောစောဆိုရင်တော့ကောင်းမယ်ဗျာနော်ဘာဖြစ်လို့လဲဆိုတော့အဲ့ဒီချက်ဒီကိုဖျားရှိတဲ့နေရာကကြောက်ခဲဖြစ်တယ်ဗျာကြောက်ခဲပုံမှာဆိုတော့နေရာပူတော့လေအိုးတားပူတာမလွယ်ဘူးဘုံကြောင်ကဟိုမှာရှိတယ်ဗျာဘုံကြောင်ကတတိလေးပဲတက်လာတဲ့လမ်းကတအားတက်ပေတယ်နော်တော်တော်လေးကိုတော့တက်ပေတယ်နော်ဟိုပါချီပါကြတော့မဟုတ်ဗျာဒီဖျားတွေကတအားကိုတန့်ပြီးတော့တအားကိုတန့်ပြန့်ရှယ်ပဲနော်တန့်နေတော့ကြွေပြားဆိုရင်တအားတန့်တာဟိုလာလေကြပါလို့ဖိတ်ခေါ်ခြင်းပါတယ်ဗျာနော်ဒီဖျားကတော့လမ်ပွန်ခရိုင်လမ်ပွန်မြို့ထဲမှာရှိတဲ့ဖလာအင်ခွင်လို့ခေါ်တဲ့ကြိုက်တီယိုဖျားပုံတူဒါကတော့ဘီလမြေတုံးနဲ့လောက်တာမဟုတ်ဗျာနော်ပုံတူပေမဲ့ကြောက်ခဲတုံနဲ့လောက်ထားတယ်နော်ဒါ fly in ခွင်လို့ခေါ်တယ်တားကိုတက်ပယ်ပြီးတော့တားကိုကြီးညိုဖို့ကောင်းပါတယ်ဘက်မှာဆိုရင်လည်းမြတ်စွာဘုရားရုပ်ထုတော်ရှိတယ်ပြီးရင်အနောက်မှာဆိုရင်ငကားအကြီးကြီးလောက်ထားပြီးတာလည်းရှိတာပေါ့ဗျာနော်ငကားကောင်းကအဲ့မှာရှိပေမဲ့ဒီငကားကိုလုံးကဟိုကြိုက်တီယိုဘုရားအနောက်ကကနေပတ်ပြီးတော့ကြောက်တုံးကိုတော့ပတ်ထားတာပေါ့ဗျာနော်အမီပိုင်းကဒီဖက်မှာရှိပါတယ်ကဲဒီနေ့ဒီ fly in ခွင်လို့ခေါ်တဲ့ကြိုက်တီယိုပုံတူဘုရားကိုလာဖူးမြော်တာကတော့ဒီလောက်နဲ့ပဲကျွန်တော်အဆုံးသတ်လိုက်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးစိတ်ရည်ကျန်းမာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးသတ်လိုက်ရခြင်းဖြစ်ပါတယ်အားလုံးကိုမင်္ဂလာပါ